အားလုံးပဲမင်္ဂလာပါခင်ဗျာမလီခာမဂဇင်းချန်နယ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တင်ဆက်ပေးသွားမယ့်သတင်းလေးကတော့လာမယ့်ရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်သွားမယ့်ထိုင်းဝန်ကြီးချုပ်ပရာယွတ်ရဲ့အကြော်ညာဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ထိုင်းဝန်ကြီးချုပ်ပရာယွတ်ချန်အိုချာဟာမေလာတွင်းမှာကျင်းပမယ့်ရွေးကောက်ပွဲမှာနောက်ထပ်ရာထူးတက်တန်းအတွက်ရှင်ပြိုင်သွားမယ်လို့ဒီဇင်ဘာ23ရက်နေ့မှာထိုင်းပြည်ရင်သတင်းမီဒီယာတွေကိုပြောကြားခဲ့ပါတယ်ထိုင်းဝန်ကြီးချုပ်ချာဟိုချာဟာ2014ခုနှစ်ထိုင်းနိုင်ငံအာနာသိမ့်ပွဲမှာအာနာရလာသူတဦးဖြစ်ပြီးတော့ပဏိပခာများစွာဖြစ်ပွားခဲ့တဲ့2019ရွေးကောက်ပွဲမှာ၎င်းရဲ့အာနာကိုဆက်လက်ထိန်းသိမ်းနိုင်ခဲ့တော့လေ၎င်းပေါ်ပြည်သူတွေရဲ့နှစ်ချိုင်မှုကတော့ရော့ကျသွားခဲ့ပါတယ်အသစ်ဖွဲ့စည်းထားတဲ့ထိုင်းမျိုးသားညီညွတ်ရေးပါတီမှဝန်ကြီးချုပ်ရာထူးအတွက်ပါတီရဲ့ကိုယ်စားလှယ်လောင်းအဖြစ်အမည်စင်းတင်သွင်းခံရပြီးတဲ့နောက်မှာတော့ယခုကပါတီဝင်အဖြစ်ရှောက်ထားတော့မှာဖြစ်ကြောင်း၎င်းကအစိုးရအိမ်တော်၌မီဒီယာများကိုပြောကြားခဲ့ပါတယ်ပါတီဝင်ဖြစ်ဖို့အတွက်အချိန်တော်ကြာအောင်ပြင်ဆင်နေခဲ့ရပြီးတော့သက်ဆိုင်သူအားလုံးဒီနေ့သူ့ရဲ့ဆုံးဖြတ်ချက်ကြောင့်တတ်တရာရလိမ့်မယ်လို့မျှော်လင့်ကြောင်းသူကပြောပါတယ်သူ့ကိုထောက်ခံမှာလားဆိုတာကတော့ပြည်သူတွေပေါ်မှာမူတည်နေတယ်လို့လည်းသူကပြောပါသေးတယ်၎င်းရဲ့ဆုံးဖြတ်ချက်ကိုယနေ့ရှင်းပြရမှာဝင်းချုပ်က၎င်းရဲ့အစိုးရတပ်တန်းမှလွန်ခဲ့သည့်၄နှစ်အတွင်းစတင်လှုပ်ဆောင်ခဲ့သည့်မပြည့်ပြတ်သေးတဲ့ project ပေါင်းများစွာကျန်ရှိနေသေးကြောင်း၎င်းကဆက်လက်ပြောကြားခဲ့ပါတယ်ဝင်းချုပ်ပရာယုတ်အနေနဲ့လည်းအာနာယပါတီပါလန်ပရာချချက်ပါတီ PPRP မှနှုတ်ထွက်ဖွယ်ရှိတယ်လို့ခန့်မှန်းနေကြပါတယ် PPRP ပါတီက၎င်းတို့ရဲ့ပါတီရဲ့ခေါင်းဆောင်ဖြစ်တဲ့ဒုတိယဝန်ကြီးချုပ်ပရာဝတ်ဝမ်ဆူဝမ်ကိုပါတီကိုယ်စားလှယ်အဖြစ်ပါဝင်ရှင်ပြိုင်ခွင့်ပြုမယ်လို့လည်းကြေညာထားပါတယ်ထိုင်းမျိုးသားညီညွတ်ရေးပါတီတို့ဝင်ရောက်ရန်ဆုံးဖြတ်ချက်နဲ့ပတ်သက်ပြီးတော့အနာယပလန်ပရာချရပ်ပါတီခေါင်းဆောင်ဒုတိယဝန်ကြီးချုပ်ပရာဝတ်ဝမ်ဆူဝမ်အားအကြောင်းကြားထားပြီးတော့၎င်းကဒီလိုပြောကြားခဲ့ပါတယ်ပါတီနှခုရဲ့လမ်းစဉ်တွေကကွဲကွဲပြားပြားရှိနေပေမဲ့ပါတီနေရဲ့ဆက်ဆံရေးကအခိုင်အမာရှိနေစေဟုဝန်ကြီးချုပ်ကထလောင်းပြောကြားခဲ့ပါတယ်ယနေ့ဝန်ကြီးချုပ်ရဲ့နိုင်ငံရေးဆုံးဖြတ်ချက်ကပလန်ပရာချချက်ပါတီမှပါလီမန်အမတ်အများအပြားအထူးသဖြင့်အလို့သမားဝင်ကြီးစုချက်ချွန်ကလင်ဦးဆောင်တဲ့အဖွဲ့အစည်းမှာဗတ်ပြောင်းသွားလိမ့်မယ်လို့မျှော်လင့်နေရပါတယ်။အစုံနှစ်တချို့ပေးခဲ့လို့ကျေးဇူးတင်ပါတယ်ပရိသတ်တို့ရေ။အစုံနှစ်တချို့ပေးခဲ့လို့ကျေးဇူးတင်ပါတယ်နော်ပရိသတ်တို့ရေ။